So first of okay, all, we but want to Mazon Majina ga Bama Bill, Yamananga Saya, Ubede Mujan yet, Nelson Cheney, Bessingo Yawni Bileshin. Excellent question. Yeah, so it just passed through the House Foreign Affairs Committee. The Ubede Mujango, Aldonang and Jai Comitiga, a tip you like Bobby. Then you didn't your tear the bonnet to get it a chee neighbor. But Duma Kangwada Mashi Babu. Daja, Republican Eo, Democratio, Alunga. ဒီ ဥပဒေ မူကြမ်းကို ထောက်ခံတယ်လို့ ပြောရမှာပါ နောက် တစ်ဆင့်ကတော့ အောက်လွတ်တော် တစ်ခုလုံးက ဆုံးဖြတ်ရမယ့် အဆင့် ရောက်နေပါပြီ နောက်ပြီး ဒီ အချိန်မှာ ဥပဒေ ကြမ်းကို ပြင်ဆင်နိုင်တဲ့ ကာလလည်း ဖြစ်ပါတယ် ဒီတော့ ဥပဒေ မူကြမ်းကို ပြင်ဆင်သည် ဖြစ်စေ မပြင်ဆင်သည် ဖြစ်စေ အောက်လွတ်တော်မှာ မဲခွဲ ဆုံးဖြတ်မှာဆိုတော့ ဒီမိုကရက် ပါတီ ခေါင်းဆောင်တွေရဲ့ အပေါ်မှာ မူတည်နေပါတယ် ဒါကြောင့် အောက်လွတ်တော် ဥက္ကဋ္ဌ ပလိုစီ အနေနဲ့ ကယ်လီဖိုးနီးယား ပြည်နယ်နဲ့ Stanley Hoya နေတဲ့ Maryland ပြည်နယ်မှာနေထိုင်ကြတဲ့ မြန်မာနဲ့ တိုင်းရင်းသားတွေအနေနဲ့ ဒီ ဥပဒေ မူကြမ်းပြင်ဆင်ရေး တည်ကြအောင် သူတို့ရဲ့ စံနှုန်းတွေ ထုတ်ပေါ်ပြသင့်ပါတယ် နောက်ပြီးတော့ ဒီ ဥပဒေ မူကြမ်းနဲ့ ပတ်သက်လို့ စိုးရိမ် ပူပန်နေသူတွေ အနေနဲ့ သူတို့ ပြင်ဆင်လိုတဲ့ အချက်တွေကို အထက်လွှတ်တော်မှာ စူးစမ်းမိတ်ဆက်ဖို့ အချိန်ရောက်နေပါပြီ ဒါပေမဲ့လည်း အထက်လွှတ်တော်မှာတော့ အခြေအနေတွေ သိပ်အားရစရာမကောင်းပါဘူး Republican Becca, Lemma Tubo, Nisu Nise, Pipare. Da Jang, a tell Ludon Nangajai comedy mabe, Ubri Janga, Tinipare. Turoma Jade Chedigo, di Ubri Janangani, Petopo, Lula Nibare. Da Jang, a tell Ludoma, Baluri Ninajam Lesura, Janaru Sound is Eba. A to the pin, a tell Ludoma, di Ubri Mujan, a di Pubo. A tell Ludon Nangajasa Sanye comedy, Okata, Democrat Ludon Map. Bob Menendez ga a ye chi la bo shi ba de. Tacho ga ro ti ba lay me. Bama Bill a so bai ma. Vashin go na taon sa ko gu ni ga. Sa din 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 e a chay ma. Ao lo do ma piat na ma shi ga bi me. A te lo do ma. Pe so kan ya bi. Me kwe song piat de a sin daun ma yao ke ba bu. Da jang di lo an di em yo. Chano ro tap bi yin sa ni ya ba de. Da jang le. Chano aku Texas bi ne go yao ni bi. Republican e ye. ပြည်နယ်တွေမှာ သက်ဆိုင်တဲ့ လူတွေနဲ့ တွေ့ဆုံ ရှင်းပြနေပါတယ် ဘယ်လိုပဲဖြစ်ဖြစ် ဒီ ဥပဒေ ကြမ်းကို ပြဋ္ဌာန်းနိုင်ဖို့ ကျွန်တော်တို့ ကြိုးစားရမှာပါ So I would like to clarify that you know Burma Bill which is a bipartisan bill ပါတီ နှစ်ရလုံးက သဘောတူညီမှု ရထားတဲ့ ဒီ ဥပဒေ မူကြမ်းကို အထက်လွှတ်တော်မှာ ရှိတဲ့ Republican တွေ ဘက်က အလွယ်တကူ သဘောမတူနိုင်တာ ဘာကြောင့် လဲ ရှင် အဓိက ဘာ အချက်တွေ လဲ ရှင် Yeah, the Republican offices, and it's mostly Todd Young in Indiana that's been leading this. Like Republican in Becca, a two-thing, Indiana Pinega, a tell-lodoma, Todd Young Becca, a same-be Pinirawa. Janet Republican, Miazugado, the Ubre Janet Patelo, they be Piatana, Mashita Babu. Tabi Mele Turuga, Todd Yan Nagu, Lightama Suro, Todd Yan Yonga, the Ubre Janema Pare, Chatune Patelo. သဘောမတူတာတွေရှိနေပါတယ်အဲ့ဒါကတော့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေအတွက်အသုံးစရိတ်ကိုလိုအပ်သလောက်သုံးဆွဲဖို့ဆိုတဲ့အချက်ပေါ်မှာထော့တျန်းကအဲ့ဒီလူမျိုးမတတ်မှတ်ပဲဘတ်ဂျက်အတိအကျပြဋ္ဌာန်းဖို့ဒေါ်လာတန်း223သုံးဆွဲဖို့တတ်မှတ်အဆိုပြုထားပါတယ်ဒါကိုတောင်တချို့ ရွေးရင်ကြဒုက္ခတဲ့အကြအတဲမှာဒီနှစ်အတွက်ဒေါ်လာတန်း180ပြီးတော့နောက်ထပ်ဒေါ်လာတန်း90ကိုအမေရိကန်အစိုးရကသုံးဆွဲထားပြီးဖြစ်ပါတယ်အဲ့ဒီတော့ဒေါ်လာတန်း280ကိုမြန်မာနိုင်ငံအတွက်သုံးဆွဲဖို့ဆိုတာများပြားတဲ့ပမာဏမဟုတ်ပါဘူးဒုတိယအချက်ကတော့ရီပပ်ဘလစ်ကန်တွေဘက်ကစိုးရိမ်နေတာကဥပဒေကြမ်းတဲမှာမြမရေနံတဲ့သဘာဝတန်းွေလုပ်ငန်းနာမည်အတိအကျဖော်ပြထားတဲ့ကိစ္စပါအထူးသ
တ်ချက်တွေကိုပြဋ္ဌာန်းသင့်ပြီးကုမ္ပဏီနာမည်အတိအကျမတတ်မှတ်သင့်ဘူးဆိုတဲ့အချက်ပါပဲ။ကျွန်တော်တို့ဘက်ကလည်းသူတို့ကိုပြန်ပြီးရှင်းပြနေတာကသမရလုပ်ပိုင်ခွင့်အနေနဲ့မြမရည်နံတဲ့သဘာဝတန်းငွေကိုပိတ်ဆို့အေးအေးယူနိုင်စွမ်းရှိပေမဲ့ဒါကိုသူတို့ကမလုပ်ဆောင်ခဲ့ကြပါဘူး။ဒါကြောင့်အထက်လွှတ်တော်ရဲ့တွန်းအားပေးမှုကိုတကယ်လိုအပ်နေပါတယ်။နောက်ပြီးကျွန်တော်တို့ထောက်ပြနေတာကဒါကတကယ်ကုမ္ပဏီအစစ်အမှန်မဟုတ်ဘဲမြန်မာစစ်တပ်ထိန်းချုပ်ထားတာပါ။ဒါကြောင့်ဒီနာမည်ကို
ဥပဒေကြမ်းထဲမှာထည့်သွင်းဖို့လိုအပ်တယ်လို့ရှင်းပြထားပါတယ်။တတိယတစ်ချက်ကတော့ပုဂ္ဂိုလ်ရေးဆန်တဲ့ကိစ္စလို့ပြောရမှာပါ။ဒီမိုကရက်အထက်လွှတ်တော်အမတ်ကာဒင်းကဒီဥပဒေကြမ်းကိုမြန်မြန်ဆန်ဆန်မိတ်ဆက်ခဲ့တာဟာသူတို့ကိုလစ်လျူရှုတယ်လို့ရီပါဘလစ်ကန်တွေဘက်ကမြင်ကြပါတယ်။သူတို့ကိုအချိန်ပေးသင့်တယ်လို့ယူဆကြပါတယ်။ဒါကြောင့်ဒီအချက်၃ချက်နဲ့နောက်အင်ဒီယားနာပြည်နယ်အထက်လွှတ်တော်အမတ်ကဒီဥပဒေမူကြမ်းနဲ့ပတ်သက်လို့အဓိကဖြစ်နေတော့အခုအချိန်ထိအထက်လွှတ်တော်မှာမဆွေးနွေးဖြစ်သေးပါဘူး။ So how about the Republican? အဲ့တော့ Republican လူနည်းစုခေါင်းဆောင် Mitch McConnell ကရောဒီတစ်ခေါက်ဥပဒေကြမ်းပေါ်မှာသူ့အမြင်ဘယ်လိုရှိလဲရှင်။ Yeah, his Mitch McConnell လူနည်းစုခေါင်းဆောင် Mitch McConnell ကတော့ဒီဥပဒေကြမ်းနဲ့ပတ်သက်ရင်ရေဘူးရအပြင်သူတို့ကအဓိကတင်သွင်းသူမဟုတ်ပါဘူး။နောက်ပူးတွဲတင်သွင်းတဲ့အထက်မှာလည်းမပါပါဘူး။နောက်အထက်လွှတ်တော်ဒီမိုကရက်လူများစုခေါင်းဆောင် Chuck Schumer ကလည်းဒီအတိုင်းပါပဲ Mitch McConnell အနေနဲ့သမိုင်းကြောင်းအရမြမဒီမိုကရေစီကိုအလွန်ထောက်ခံခဲ့ပေမဲ့လည်းအခုဥပဒေကြမ်းပြဋ္ဌာန်းနိုင်ဖို့နောက်ွယ်ကနေအများသိအောင်သူဩဇာကိုအသုံးချထုတ်ပြောတာမျိုးမရှိသေးပါဘူး။ဒါပေမဲ့တည်ထောင်တွဲဆုံမှုတွေမှာတော့ဒီဥပဒေကြမ်းကိုဆောင်ရွက်ဖို့အချက်ပြတယ်လို့ကျွန်တော်တို့ကြားရပါတယ်။ဒါကဖြစ်နိုင်ပါတယ်။ဒါပေမဲ့ဒီဥပဒေကြမ်းကိစ္စမှာအထက်လွှတ်တော်နိုင်ငံသားရေးကော်မတီကပဲဆုံးဖြတ်ဖို့သူ့ကိုလွှဲထားပါတယ်။အထူးသဖြင့်အထက်လွှတ်တော်မှာဥပဒေမူကြမ်းကိုဒီမိုကရက်နဲ့ပူးတွဲတင်သွင်းမဲ့ thought ရန်အပေါ်မှာမူတည်နေပါတယ်။So you know here အခုဆိုရင် American ပြည်ထောင်စုမှာရှိတဲ့မြန်မာနဲ့တိုင်းရင်းသားနွယ်ပွားတွေကဒီဥပဒေကြမ်းကိုပြင်ဆင်ဖို့တောင်းဆိုထားတာတွေလည်းရှိပါတယ် NUG အမျိုးသားညီညွတ်ရေးအစိုးရကိုတရားဝင်အသိမှတ်ပြုဖို့နောက်စစ်အုပ်စုရဲ့ဝင်ငွေတွေကိုဖျက်တောက်နိုင်ရေးပိုပြီးပြင်းထန်တဲ့စီးပွားရေးပိတ်ဆို့မှုတွေပြဋ္ဌာန်းဖို့စတဲ့အချက်တွေထည့်သွင်းပေးဖို့တောင်းဆိုထားတာတွေ့ရပါတယ်အဲ့တော့ဒီဥပဒေကြမ်းကိုပြင်ဆင်နိုင်မယ့်အလားအလာရောရှိမလားရှင်Now ဒီလိုပြင်ဆင်ဖို့ဆိုရင်ရောအချိန်ဘယ်လောက်ထိကြာနိုင်မလဲ It's possible to amend it. I would hope that ဥပဒေကြမ်းကိုပြင်ဆင်ဖို့အလားအလာဖြစ်နိုင်ပါတယ်။ဥပဒေကြမ်းမှာပါတဲ့စီးပွားရေးပိတ်ဆို့မှုအချက်မှာအရေးအကြီးဆုံးကမြမရေနံနဲ့သဘာဝတန်းွေလုပ်ငန်းအပေါ်ချမှတ်မဲ့ကိစ္စကိုထိရောက်ပြင်းထန်တဲ့အသုံးအနှုန်းတွေသုံးလာဖို့ကျွန်တော်တို့မျှော်လင့်ပါတယ်။အဲ့ဒီမှာဖော်ပြထားတာကအမေရိကန်နိုင်ငံသားရေးဌာနရဲ့ဆုံးဖြတ်ချက်အပေါ်မှာပဲမူတည်နေတဲ့အခြေအနေမျိုးရေးထားတာပါဒီအချက်ကိုလည်း Republican တွေဘက်ကအဓိကစန့်ကျင်နေတာဖြစ်တော့အပြင်းအထန်တိုက်ရမယ့်အနေအထားဖြစ်နေပါတယ်ဒါကလည်းထိုက်တန်တဲ့တိုက်ပွဲတစ်ခုလို့ကျွန်တော်မြင်ပါတယ် Yeah so how about to recognize NUG National ရှိရင် NUG ကိုတရားဝင်အစိုးရဖြစ်ပေါ့နော်အမေရိကန်ကအတိမတ်ပြည်ရေးကိစ္စမှာဘလို့အခြေအနေရှိနေလဲရှင်တစ်ဖက်မှာလည်းအမေရိကန်ပြည်ထောင်စုကိုနိုင်ကဗင်နီဇွဲလာနဲ့ပတ်သက်လို့အတွေ့အကြုံရှိထားတဲ့ခါကြတော့အခုမြန်မာကိစ္စမှာမျှော်လင့်ချက်ဘလို့ရှိနိုင်မလဲရှင် I think there is hope NUG ကိုအဓိကအစိုးရအဖြစ်အတိမတ်ပြည်ရေးရေရှည်အတွက်တော့မျှော်လင့်ချက်ရှိပါတယ်အစည်းအဝေးတိုင်းမှာရော Washington Post သတင်းစာမှာရောစောင်းပါအနေနဲ့ NUG ကိုအစိုးရအဖြစ်အသိအမှတ်ပြုရေးကျွန်တော်ရေးသားခဲ့တာမျိုးအများအားပြင်းပြင်းထန်ထန်တိုက်တွန်းတောင်းဆိုနေတာမျိုးရှိပါတယ်။ဒါပေမဲ့ဥပဒေကြမ်းရေးဆွဲသူတွေအထက်လွှတ်တော်အမတ်တွေကိုယ်စားလှယ်တွေဘက်ကဒါနဲ့ပတ်သက်လို့တွန့်ဆုတ်နေတာတွေကျွန်တော်တို့တွေ့ရပါတယ်။ဒါပါကြောင့်လဲဆိုရင်နိုင်ငံသားရေးဌာနကနေသူတို့ပြန်ကြားတဲ့အချက်တွေနဲ့ဒီအပေါ်မှာနိုင်ငံသားရေးဌာနဘက်ကို NUG ကိုအတိအမှတ်ပြုဖို့လွှတ်တော်ကပြန်ပြီးဖိအားမပေးချင်တာလဲပါပါတယ်။ဒါကြောင့်အားလုံးသိတဲ့အတိုင်းပြင်သစ်လွှတ်တော်က NUG ကိုအစိုးရအဖြစ်အတိအမှတ်ပြုလိုက်တဲ့အချက်ကအမေရိကန်လွှတ်တော်ကိုလည်းဖိအားပေးတဲ့နေရာမှာအထောက်အကူဖြစ်စေမှာသိကြပါတယ်။ဒါပေမဲ့တကယ်လက်တွေ့မှာအမေရိကန်လွှတ်တော်နဲ့အစိုးရကိုဘယ်လောက်အထိတွန်းအားပေးနိုင်မလဲဆိုတာအတိအကျမပြောနိုင်ပါဘူး။ပါကြောင်လဲဆိုတော့နိုင်ငံသားရေးဌာနကအကြောင်းအကျိုးအဆက်တွေကိုရှင်းပြထားလို့ဖြစ်ပါတယ်။တကယ်လို့ဒီတစ်ကြိမ်ဥပဒေကြမ်းကိုအတည်ပြုရမှာအဲ့ဒီအချက်မပါခဲ့ရင်တောင်း NUG အစိုးရကိုအစိုးရအဖြစ်အသိအမှတ်ပြုရေးနောက်ထပ်ဥပဒေကြမ်းတစ်ခုတတ်တတ်အနေနဲ့ရေးဆွဲပြဋ္ဌာန်းဖို့ကျွန်တော်တို့ဖိအားပေးသင့်ပါတယ်။ဒါကြောင့်အခုဥပဒေမူကြမ်းထဲမှာထည့်သွင်းတာထက်ဒီအချက်ကိုနောက်ထပ်ဥပဒေကြမ်းတစ်ခုအနေနဲ့တတရေးဆွဲပြဋ္ဌာန်းဖို့ကြိုးစားတာကနိုင်ငံရေးအရာပိုပြီးလက်တွေ့ကျတယ်လို့ကျွန်တော်မြင်ပါတယ်
အခုလက်ရှိအောက်လွှတ်တော်မှာတင်သွင်းထားတဲ့မြန်မာနိုင်ငံဆိုင်ရာဥပဒေမူကြမ်းကိုအဆုံးရှုံးခံလို့မရပါဘူးဒီလိုဆုံးရှုံးသွားရင်ရေရှည်မှာ NUG ကိုအစိုးရအဖြစ်အသိအမှတ်ပြုရေးကိစ္စကိုလည်းအထောက်အကူပေးမှာမဟုတ်ပါဘူးဒီတော့အထက်နဲ့အောက်လွှတ်တော်အမတ်တွေကဒီဥပဒေကြမ်းကိုအောင်အောင်မြင်မြင်ပြဋ္ဌာန်းလိုကြပါတယ်ကျွန်တော်တို့ဒီတစ်ချိန်အောင်မြင်မှုရရင်ရေရှည်အတွက်နောက်ထပ်အောင်မြင်မှုတွေကိုရဖို့အထောက်အကူပြုမှာဖြစ်ပါတယ် What do you think when the Bama Bay ကိုပြဋ္ဌာန်းအတည်ပြုဖို့ကဘယ်တော့လောက်ဖြစ်လာနိုင်မလဲရှင် That's a great question I mean I think in the house it can be very ဒီဥပဒေကြမ်းကိုအောက်လွှတ်တော်မှာမကြာခင်ကအတည်ပြုတော့မယ်လို့ကျွန်တော်ထင်ပါတယ်သက်ဆိုင်ရာအောက်လွှတ်တော်အမတ်တွေရဲ့ပြည်နယ်တွေမှာလည်းလူတိုင်းကဒီဥပဒေမူကြမ်းကိုအမြန်ဆုံးကင်တွယ်ဖို့တောင်းဆိုနေကြတယ်လို့ကျွန်တော်ထင်ပါတယ်အခုလိုပြည်နယ်အလိုက်လွတ်တော်အမတ်တွေကိုတိုက်တွန်းတောင်းဆိုကြတဲ့ရလတ်ကဒီအချိန်မှာတကယ်ကိုကြီးမားပါတယ်အထက်လွတ်တော်မှာ Republican နဲ့ Democrat တွေအကြားအပြန်အလှန်ညှိနှိုင်းနေရဆဲဖြစ်ပါတယ် Republican တွေဘက်ကသူတို့လိုချင်တဲ့အချက်မရမချင်းစိုင်းထားဖို့လိုလားနေပါတယ် Democrat တွေဘက်ကရှစ်ဆက်သွားဖို့ကြိုးစားနေပါတယ်ဒါကြောင့်သက်ဆိုင်ရာအထက်လွတ်တော်အမတ်တွေကိုဖုံးနဲ့ခေါ်ဆိုဖိအားပေးတောင်းဆိုကြမယ်ဆိုရင်အရန်ကိုအကျိုးရှိမယ်လို့ကျွန်တော်မြင်ပါတယ်။ဘယ်တော့မှဆုံးဖြတ်ကြမလဲဆိုတဲ့အချိန်ကိုမသိရပေမဲ့အထက်လွှတ်တော်မှာအပြန်အလှန်ညှိနှိုင်းမှုတွေကနေရလတ်ထွက်အောင်မဖြစ်မနေလုပ်ရမှာပါ။အထူးသဖြင့်အထက်လွှတ်တော်နိုင်ငံခြားဆက်ဆံရေးကော်မတီဥက္ကဋ္ဌနယူးဂျာစီပြည်နယ်ဒီမိုကရက်လွှတ်တော်မှဘော့ဖ်မန်ဒီတ်ကအဓိကအခန်းမှာရှိနေပါတယ်။အထက်လွှတ်တော်မှာဒီဥပဒေကြမ်းကိုအမြန်ဆုံးတင်သွင်းနိုင်ရေးအရေးကြီးနေပါတယ်။တကယ်လို့မလုံနိုင်ဘူးဆိုရင်ဒီဥပဒေကြမ်းကိုပြဋ္ဌာန်းနိုင်ရေးမသေးကြတဲ့အနေအထားမှာရှိနေပါတယ် So my final question is နောက်ဆုံးမေးချင်တာကတော့ဒီဥပဒေကြမ်းမှာမြန်မာနိုင်ငံအတွက်အကျိုးရှိစေမယ့်အဓိကအရေးကြီးတဲ့အချက်တွေကဘာတွေလဲရှင် Yeah humanitarian aid Okay ဒါတွေကတော့နှစ်စဉ်လူသားချင်းစာနာထောက်ထားမှုအကူအညီတွေအတွက်ဒေါ်လာတန်း220 Now democracy ရေးအတွက်ဒေါ်လာတန်း50ကို9နှစ်စာပေးဖို့သတ်မှတ်ထားတာပါမြမရင်နံနဲ့တဘာဝတန်ွေလုပ်ငန်းပေးဆို့ရေးယူဖို့ကိစ္စမှာလဲဒဏ်ခတ်ရေးယူဖို့တွန်းအားပေးထားတာအခြားအရှနိုင်ငံနေနဲ့ညှိနှိုင်းဆက်သွယ်ဆောင်ရွက်ဖို့မြမနိုင်ငံဆိုင်ရာအစ်အမြင့်မူဝါဒညှိနှိုင်းရေးမှုတယောက်ထားဖို့ပြီးတော့မြမစစ်တပ်က genocide လို့လူမျိုးတုံးတပ်ဖြတ်မှုကျူးလွန်နေဆိုတာအမေရိကန်အစိုးရအနေနဲ့သတ်မှတ်ဖို့လူ့အခွင့်အရေးချိုးဖောက်မှုတွေမှာတာဝန်ခံမှုတာဝန်ယူမှုစတာတွေကိုပြဋ္ဌာန်းမှုအချက်တွေဟာအဓိကအစိတ်အပိုင်းတွေလို့ကျွန်တော်မြင်ပါတယ် Thank you Mike for taking your time with us